ခုနှစ်ရက်6လ96ခုညနေရန်ကုန်မြို့မောကုံပတ်သနာတရားရှင်တွေလုပ်ငန်းရှင်ပြန်ပွားရေးဖွဲ့ချုပ်ကြီးတွေကမ္ဘာထနဆရိယဆရာတော်ဥက္ကတိတအရှင်သူမြတ်ဟောကြားအပ်သောယုံနံခွဲပညာပရမခွဲရှင်ဟောတရားတော်ဘုရားရှင်ကိုရောမြတ်ကြီးကသနာထဘိကဝေဝိဟရထမအာနာထလို့ဟောတော်မူပါသည်အဓိပ္ပာယ်ကတော့အာကိုစရာဝိပဿနာတရားလက်ကင်ထား၍သွားကြလာကြနေထိုင်ကြအာကိုရာတရားမဲ့မနေလိုက်ကြပါနဲ့လို့ဆိုလိုပါသည်ဘုရားရှင်ကိုရောမြတ်ကြီးရဲ့အဲ့ဒီမိန့်မှားတော်မူချက်အရပင်ကျေးဇူးတော်ရှင်အက္ကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးကလည်းအမြဲထာဝရတက္ကတကမတို့ကိုတပါပွားနဲ့မမေ့ဖို့အရေးခဏခဏသတိပေးနေတယ်မဟုတ်လားအေးအဲ့ဒီသတိပေးချက်အတိုင်းပဲဘုန်းကြီးကလည်းကိုစီကိုငါမပေါ်လိုက်ကြပါနဲ့လို့ထမှန်နှိုးဆော်ပါတယ်ဘုန်းကြီးတို့ရှစ်ဘက်ကရှစ်ဘက်ကပွဲတွေတုန်းကပဋိစ္စသမုပ္ပါဒေသနာတော်ကြီးကိုတည်ခင်းပြီးတော့ရှင်းပြလာခဲ့ပါတယ်။အဲပဋိစ္စသမုပ္ပါဇဝံကြီးထဲမှာအကွက်ကြီး၄ကွက်ကွက်ထားတော့ပထမနံပါတ်၁အကွက်ကလွန်လီပြီးတော့အတိတ်ကာလကဖြစ်ခဲ့ကြတဲ့တရားတွေလို့ခွဲခဲ့တယ်မဟုတ်လား။အဝိဇ္ဇာနဲ့သင်္ခါရ။အဲ့ဒါတွေကအကျိုးတွေလားအကြောင်းတွေလား။အကြောင်းတရားတွေလွန်လေပြီးသောအတိတ်ကာလကရှိခုခဲ့ကြတဲ့အကြောင်းတရားတွေအဲ့ဒီအကြောင်းတရားတွေကြောင့်သင်္ခါရပစ္စယဝိညာဉ်ဝိညာဏပစ္စယနာမရူပဒီလိုဖြစ်တဲ့အကြောင်းကိုပြောခဲ့တယ်မဟုတ်လားဟုတ်တယ်လွန်လေပြီးသောအတိတ်ကာလကအကြောင်းတရားတွေကြောင့်ဒီဘက်ပစ္စုပန်ကာလအမိဝါမှာဥစွာပထမဝိညာဉ်ဆိုတဲ့ပဋိသရေစိတ်ဖြစ်တာသူကြီးလားလို့ဆိုတော့မဟုတ်သေးဘူးနန်းဆိုတဲ့စေတသိက်တွေလည်းပါသေးတာပေါ့ကုံမလားလို့ဆိုတော့မကုံသေးဘူးအဲ့ဒီဝိညာဉ်နဲ့နန်းကနန်းတရားအဲ့ဒီနန်းတရားတွေတီးအဖို့ရာမှီဖို့ရာရုပ်တရားလည်းပါရသေးတာပေါ့ဒီတော့ဝိညာဉ်နဲ့နန်းကနန်းတရားရုပ်ကရုပ်တရားနန်းတရားနဲ့ရုပ်တရားဒီနှစ်ပါးစပြီးတော့ဖြစ်လာတာဟုတ်ကဲ့နော်ကိုယ်လွန်လေးပြီးတော့အတိတ်ကာလကအကြောင်းတရားတွေကြောင့်ဖြစ်လာတာမဟုတ်လားနန်တရားနဲ့ရုပ်တရားဒီနှစ်ပါးစဖြစ်လာတယ်ဆိုတော့ဖြစ်လာတာဒီကအကျိုးတရားတွေပေါ့လွန်လေးပြီးတော့အတိတ်ကာလကဥစ္စာတွေကအကြောင်းတရားတွေဟုတ်ဘူးလားအမိဝါနဲ့ဖြစ်ပေါ်ပြီးတော့လာတာနန်တရားနဲ့ရုပ်တရားဒီနှစ်ပါးဖြစ်ပေါ်ပြီးတော့လာတယ်ဘုရားကိုယ်တော်မြတ်ကြီးပြောတာပဲခုအလုံးဘုန်းကြီးတို့တရားဓမ္မတို့တန်တန်ခုရှိနေတာငုတ်တုတ်ထိုင်ပြီးတော့တရားနာနေကြတာရုပ်တရားနဲ့နတ်တရားဟုတ်တယ်အခြေခံအားဖြင့်ဒီနှစ်ပါးတည်ထောင်ထားတာမဟုတ်လားဟုတ်တယ်အဲ့ဒီရုပ်တရားနဲ့နန်းတရားဒီနှစ်ပါးတွင်ရုပ်တရားဆိုတာကဘာမှမသိတတ်ဘူးရုပ်တရားဆိုတာကဘာမှမသိတတ်ပါဘူးနန်းတရားတွေကသာသိတတ်တာယုတ်ဆိုတာကဘာမှမသိတတ်ဘူးနန္တရားကသာသိတတ်တာမသိတတ်တဲ့ယုတ်တရားတွေနဲ့သိတတ်တဲ့နန္တရားဒီနှစ်ပါးနဲ့ဖွဲ့စည်းတည်ဆောက်ထားတာမဟုတ်လားဟုတ်တယ်မသိတတ်ဘူးယုတ်ဟူသည်။ဘာမှမသိကြဘူးနန္တရားတွေကသာသိတတ်တာယုတ်ဟူသည်။မသိကြသိခနံခေါ်လေသိတဲ့ဥစ္စာကြတော့နံလို့ခေါ်ပါမသိတဲ့ဥစ္စာကယုတ်ယုတ်ဟူသည်။မတိကြတိခနံခေါ်လေ။ဘာလဲ။ယုတ်ဟူသည်။ဟုတ်တယ်အရင်ဟာကကြာနောက်ဥစ္စာကခါပေါ့။ဟုတ်လား။ယုတ်ဟူသည်။မတိကြတိခနံခေါ်လေ။တိတဲ့ဥစ္စာကနာ။မတိတဲ့ဥစ္စာကယုတ်နံတရားကမြင်တော့မမြင်ရပါဘူးမျက်လုံးနဲ့တော့မမြင်ရပါဘူးဉာဏ်နဲ့သာသိလို့ရတာပါအင်းအဲ့ဒီမသိတတ်တဲ့အဲ့ဒီမမြင်ရတဲ့နံတရားနဲ့မျက်လုံးနဲ့မမြင်ရတဲ့နံတရားဟုတ်ကဲ့နော်အင်းအဲ့ဒါကတော့ပြင်သိတတ်တယ်ဉာဏ်နဲ့ဥစ္စာတွေကရုပ်တရားသူတို့တွေကတော့မသိတတ်ကြပါဘူးဒီနှမျိုးမဟုတ်လား
ဒီလိုဆိုဒီခန္ဓာကြီးမှာယုံနဲ့နာနှစ်ခုအခြေခံဖွဲ့စည်းတိဆောက်ထားတာပေါ့ယုတ်ဟူသမျှမသိချာအသိခါနံခေါ်လေဆိုပါဦးယုတ်ဟူသမျှမသိချာအသိခါနံခေါ်လေအဲ့ဒါကိုပဲဒါကလူဒါကနတ်ဒါကပြမဒါကတရားဒီလိုပတ်သားပြီးတော့နေကြတာတကယ်တော့ယုတ်နဲ့ နံနှမျိုးတွေပါအဲ့ဒါကိုပဲနာမည်အမျိုးမျိုးတွေပေးတာမဟုတ်လားလူတို့နတ်တို့ပြမတို့ပုဂ္ဂိုလ်တို့သရဝတို့ယောက်ျားတို့မိန်းမတို့ရှောက်ပြီးတော့နာမည်တွေပေးပေမဲ့လူတကယ်တကယ်အရင်အခြေခံကတော့ယုတ်နဲ့နံပါပဲယုတ်ဟူသမျှမတိချာအတိခါနံခေါ်လေအဲ့ဒါကိုလူနတ်ပြမအညီပေးပေမဲ့လူတွေနတ်တွေပြမတွေဖြစ်မသွားပါဘူးယုတ်နဲ့နံပါပဲ လူနတ်ပြမာသူငါမဟုတ်နာနဲ့ယုတ်မုတ်ချညာမြင်စေဟုတ်ကဲ့နော်လူတွေနတ်တွေပြမာတွေနာမည်တွေရှောက်ပြီးပြန်လို့ဖြစ်မသွားပါဘူးမူရင်ရှိမြဲရှိမြဲကတော့ယုတ်နဲ့နံပဲမဟုတ်လားလူနတ်ပြမာသူငါမဟုတ်နာနဲ့ယုတ်မုတ်ချညာမြင်စေဒီလိုမဟုတ်လားမှတ်လို့လည်းတွေ့တာပေါ့နော် ဒါဖြင့်ဘုန်းကြီးတို့အားလုံးတရားဓမ္မတို့တန်တန်ရှိတာယုတ်နဲ့နံပေါ့အဲယုတ်နဲ့နံဘယ်လိုဟာတုံးလို့ဆိုတော့ယုတ်တရားဆိုတာကတော့အကျံစာပြောရင်မျက်စိနဲ့မြင်ရပါတယ်အခုဘေးပီကြည့်လိုက်လို့ရှိရင်စိတ်နာတွေဖြူတာတွေညီတာတွေဝါတာတွေကြောင်တာတွေကြားတာတွေစတာတွေမလာတာတွေပူတာတွေရှည်တာတွေပိန်တာတွေဝါတာတွေအကုန်လုံးသိမ်းကြုံမျက်စိနဲ့မြင်ရတာကုသမြအကုန်လုံးယုတ်တည်ပဲပြောရပါအဲ မျက်စိနဲ့မြင်ရတာတွေခုသမ ्या ပါတယ်ယုတ်တရားတွေပါနန္တရားကြတော့အဲ့လိုမျက်စိနဲ့ကြည့်လို့မြင်ရသေးလားမမြင်ရဘူးဘယ်မြင်ရလိမ့်မလဲနန္တရားဆိုတာမျက်စိနဲ့မမြင်ရပါဘူးညံနဲ့ပဲသိလို့ရပါတယ်မျက်စိနဲ့မြင်လို့ကြည့်လို့မရပါဘူးနန္တရားဆိုတာညံနဲ့သာသိလို့ရတာမဟုတ်လားဟုတ်တယ်နံဆိုလို့များနှာခေါင်းနဲ့နံလို့ပုတ်လို့စက်လို့နံအဲ့ဒါပြောတာမဟုတ်ဘူး နာမစပါဠိနာမစမြွတ်တက်တယ်အဝေးကိုလှမ်းပြီးတော့ညွတ်လိုက်တယ်လှမ်းအာယုံပြုတ်လိုက်တာပေါ့ပြုတ်လိုက်တဲ့ဆိုရင်ရောက်သွားတာပေါ့အခုကိုပဲမော်လမြိုင်လှမ်းအာယုံပြုတ်လိုက်ရင်ရောက်ပါပြီဟိုမန္တလေးလှမ်းအာယုံပြုတ်လိုက်ရင်ရောက်သွားပြီဒီလိုအဝေးကိုလှမ်းလှမ်းပြီးအာယုံပြုတ်လို့ရောက်နိုင်တဲ့ဥစ္စာပြောတာအမေရိကလှမ်းအာယုံပြုတ်ရင်လည်းရောက်သွားပြီမဲ သူကအဝေးကိုလှမ်းလှမ်းပြီးတော့ညွတ်တာပါရောက်တယ်ဆိုပေမဲ့လို့ညွတ်တာဒီကအာယုံနဲ့ဒီစိတ်နဲ့ညွတ်လိုက်တာအဲ့ဒါလို့ညွတ်နိုင်စွမ်းရှိတဲ့သဘောတရားတွေကိုနာမမဟုတ်အသက်သက်လိုက်တော့နံခေါ်တာနော်အဲ့ဒါလို့အဲ့ဒီသဘောတရားတွေကနံတရားဟုတ်ကဲ့နော်ကျန်တဲ့ဥစ္စာတွေကယုတ်တရားနံတရားနဲ့ယုတ်တရားဒီနှစ်ပါးတွင်နံတရားကတော့အတိတတ်တယ် ယုတ်တရားကမတိတတ်ပါဟုတ်လားယုတ်ဟူသမျှမချာတိခါနံခေါ်လေပြီးတော့လူနတ်ပြမာသူငါမဟုတ်နာနဲ့ယုတ်မုတ်ချညာမြင်စေဟုတ်တယ်ခုပြောတာနေတာဒါကယောက်ျားဒါကမိန်းမယောပြင်မဲ့လို့တကယ်တော့ယုတ်နဲ့နံလည်းမဟုတ်လား ဒါကဖုန်ကြီးဒါကရဟန်းဒါကသီလရှင်ဒီလိုနာမည်တွေပေးပေမဲ့လို့တကယ်ရှိတာကတော့ယုတ်နဲ့နာဒါကဥဖြူဥနီဒေါ်ဖြူဒေါ်နီမပူမအူမနုရှောင်းနာမည်တွေပေးလိုက်တာဘောင်းဆိုဘလောက်ပဲဆုံးအောင်ပေးပေးရှိတာကဘသူနဲ့ဘသူအဲ့ဒီမူရဲ့အတိုင်းသာကြည့်သားမှာပေါ့စိတ်နဲ့မူရဲ့အတိုင်းသာဥဖြူလို့ခေါ်လို့များဥဖြူဖြစ်မသွားနိုင်နဲ့ဒေါ်ဖြူလို့ခေါ်လို့များဒေါ်ဖြူဖြစ်မသွားနဲ့ယုတ်န
bet ta ti dai ta yuk ne na bet ta san a lo so yin no yuk ne na ga do de ge si de tia yuk ne na ga de ge si de tia go pa li lo tak ka ya kho da po tan do ka yo tak ka yo tan do de ge a sit a man si do ka yo yuk ne na na pa a paw tak ka yo de ge a sit si de yuk na na pa a paw ti lo တက္ကာယဆိုတာတကယ်အစ်စ်ရှိတဲ့တရားပြောတာတကယ်အစ်စ်ရှိတာယုတ်နဲ့နံပါတ်
တကယ်အစစ်ရှိတဲ့ယုတ်နဲ့နာအပေါ်မှာတကယ်အစစ်မရှိတဲ့နာမဲ့တိပညာတိတင်စားတင်စားတဲ့အတိုင်းထင်မှားရင်တော့ဒိဋ္ဌိပေါ့သက်ကာယအပေါ်မှာမှားတဲ့ဒိဋ္ဌိမို့လို့သက်ကာယဒိဋ္ဌိဒါတွေလာလိမ့်မယ်နော်ဟုတ်တယ်ရှိတာကယုတ်နဲ့နာရှိတာမဟုတ်လားအဲ့ဒီယုတ်နဲ့နာကိုပဲဒါကလူဒါကနတ်ဒါကတစ္ဆန်ဒါကကျွဲဒါကနွားနာမည်တွေလျှောက်ပေးတာဟူသမျှပညာပေါ့နာမည်တင်တာဟူသမျှပညာတကယ်ရှိတာကဟိုအတွင်းကယုတ်နဲ့နံတာရှိတာဥပ္ပူဥနီဆိုတာလည်းပဲအပေါ်ကနာမည်ပေးတာမဟုတ်လားအမေအဖေဆိုတာလည်းအပေါ်ကနာမည်တင်တာသမီးသားဆိုတာလည်းအပေါ်ကနာမည်တင်တာတကယ်ရှိတာကယုတ်နဲ့အဲအဲ့ဒီလိုယုတ်နဲ့နံပဲရှိတပါးတဲ့အပေါ်ကမှဲ့တာဟူသမျှပညာနာမည်ပေးပြီးတော့မှဲ့ထားတာဟူသမျှပညာပညာဘယ်တော့ပဲနာမည်မှဲ့မယ်မှဲ့တဲ့အတိုင်းဖြစ်မသွားပါဘူးမူရင်းယုတ်နဲ့နံဟာယုတ်နဲ့နံပဲမဟုတ်လားအဲ့လိုလေးအောင်းမိလိုက်စမ်းပါကိုကပွားစီထားတဲ့သားသမီးလေးတွေလည်းပဲယုတ်ကလေးနဲ့နံကလေးပဲဖြစ်တယ်အကျဲချက်ရင်တော့ခန္ဓာငါပါအချင်းချိုးရင်တော့ယုတ်နဲ့နံဒါလိုမနေပြီဘူးလားယုတ်နဲ့နံအကျဲချက်လဲရှင်တော့ယူပက်ခန္ဓာဝေဒနာခန္ဓာဉာဏ်ခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာပဲနှစ်ပါးပါလေအကျဲချက်တော့ခန္ဓာ၅ပါးချုံလိုက်မယ်ဆိုရင်ယုတ်နဲ့နာအကျဲချက်လိုက်လို့ရှိရင်တော့ခန္ဓာ၅ပါးဒီလိုမဟုတ်လားတပြက်အတူတူပဲပေါ့ယုတ်နာနှစ်ပါးဆိုတာကအချင်းချုံပြောတာခန္ဓာ၅ပါးဆိုတာကအကျဲချက်ပြောတာသူတို့တို့တွေကတော့တကယ်မရှိဘူးလားတကယ်ရှိလို့မလို့ပဲနဲ့ခေါ်သက်ကာယပရမတ်စရာနဲ့အတူတူပေါ့စကလုံးသာကွဲတဲ့အတိတ်ပဲအတူတူပဲပရမတ်စရာလည်းတကယ်အစ်စ်ရှိတဲ့တရားသက်ကာယဆိုတာလည်းတကယ်အစ်စ်ရှိတဲ့တရားဒါပြင်သက်ကာယတကယ်အစ်စ်ရှိတဲ့တရားဆိုတာယုံနဲ့နာအကျယ်ချက်ရင်ခန္ဓာခန္ဓာ၅ပါးဒါပြင်ယုံနာနှစ်ပါးခန္ဓာ၅ပါးဟာသက်ကာယပေါ့ယုံနာနှစ်ပါးခန္ဓာ၅ပါးဟာသက်ကာယအဲ့ဒီသက်ကာယအပေါ်မှာနာမည်တွေမှဲ့ထားပြီးတော့မှဲ့မှဲ့တဲ့အတိုင်းယူဆွဲပြီးတော့နေရင်တော့ဒိဋ္ဌိနော်သက်ကာယအပေါ်မှာယူဆွဲတဲ့ဒိဋ္ဌိမို့လို့ဗာဒိဋ္ဌိသက်ကာယဒိဋ္ဌိသာရေးမခေါ်လိုက်တယ်သာလေးဘယ်မှလုံးသာလေးဒါလေးပေါ့သာလေးအပြင်သာမဟုတ်ပါဘူးယုံနံကလေးပါဆိုသူကြောင်းသားတာပေါ့ကျမသာလေးမဟုတ်ပါဘူးရှင်သာမဟုတ်ပါဘူးယုံနံကလေးပါအမှန်ဒုရကတောင်တည်တည်ဆေးုံကိုတက်ပါထားတာကတက်ကြီးတောင်ကန်ထားသည်သူကဆွညင်းတယ်တော့ဆွညင်းတယ်ဘလောက်ပဲညင်းညင်းတကယ်ရှိတာကတော့တက်ကရလေးမဟုတ်လားပြုတ်နဲ့နတ်အကျယ်ချက်ရင်တော့ခန္ဓာခန္ဓာ၅ပါးအဲ့ဒီပေါ်သားလို့နာမည်တင်စားထားတာတင်စားတဲ့အတိုင်းမချွတ်နိုင်ဘူးအကြည့်အစွဲကိုမဖြုတ်နိုင်ဘူးလေသားသားနဲ့လုံနေတာမဟုတ်လားဆိုရင်တက်ကာယပေါ်မှာအချင်းမှားတာပေါ့အချင်းမှားတာကဒိဋ္ဌိတက်ကာယဒိဋ္ဌိတက်ကာယဒိဋ္ဌိတက်ကာယပေါ်မှာမှားတဲ့ဒိဋ္ဌိမို့လို့ပါဒိဋ္ဌိသမီးရေပြောပြန်ပြီခုမှကြောင်းကပြန်လာသလားတကယ်ကိုသမီးလေးပဲမဟုတ်လားအင်းဒါကအချင်းမှားပဲတကယ်တော့သမီးလေးလည်းမဟုတ်ပါဘူးယုံနံကလေးပါအကျယ်ချက်ရင်တော့ခန္ဓာဒီလိုပြောရင် तू မကြိုက်ဘူးเนาะမကြိုက်ပြင်မဲ့လို့အစ်စ်ကအဲ့ဒါပါအစ်စ် तू အရှိတိုင်းထားရင်ယုံနာနှစ်ပါးနဲ့ခန္ဓာငါးပါးပါအဲ့ဒါကိုခေါ်လွတ်လွဲ့အောင်ပြောလို့ဆိုလွတ်လွဲ့အောင်ဆိုပြီးတော့သမီးတို့သားတို့မိတို့မြစ်တို့တူတို့တူမတို့ရှောက်နာမည်ပေးတာဟုတ်ကဲ့เนาะအင်းဒီလိုလည်းပဲအိမ်မာတို့အရထဲမာတို့တော့လက်ရှိရပါသေးတယ်အဲ့လိုပညာနဲ့သုံးကတွင်ကျယ်တာလည်းရှိသေးတာပေါ့ပူနာမှာသာသမိတွေ၄-၅ယောက်စုပြုံကစားနေကြတာဟဲ့ပူနာကယုံနံကလေးတစ်ခုလာခဲ့စမ်းဘူးမလာဘူးမကြကြအောင်ဆောင်းနေတယ်ဒီကခိုင်းရင်လို့ခေါ်တာဟဲ့ပူနာကယုံနံလေးတစ်ခုလာခဲ့စမ်းသူလည်းယုံနံကိုလည်းယုံနံပဲမဟုတ်လားဟဲ့မဖြူလာခဲ့ဆိုတော့မှမဖြူလာတာပေါ့ဟုတ်ဘူးလားမဖြူဆိုတာကပညာမဟုတ်လားဩပရမတ်ကြီးတဲ့သုံးလို့လည်းမရဘူးပညာနဲ့သုံးရတဲ့နေရာလည်းရှိသေးတာပေါ့ဒါမှခရီးတွင်နေမဟုတ်လားအောက်ပဏာကတစုလဲသလိုပဲ
through the Tisu Kazan is at a hair, Unaga Kanangava lit a coup, lagazan, Tule Kanangava, Gule Kanangava, Biomia, we need it and all. A judge on sound needed. Did on my head, Mount Boo, lagay, Suroma Mambu atala, Mount Boo's a binyamuga. Who gave Pramaji and let me be the Pinyan and the Dona Sidira Bok. Iba, Dongyan, Domba, Mount Boo. Mapu, the Miru, Daru, Kojin, Koba, Bazaar, Koro, Kobo. They take a linea, Magado, Yo, Ne, Na, Dido, Permati, Diameno, a Koro, Kojin, Koba, to get a deed to get a swell Chemham and Ivane, to get Dia Magado, Yo, Ne, Na, Jay and Kanabe, Naba, Dido, Dihama, no? Hyakuromia let the Kadalijara, Ananda, Nga Piyaya Natat Dengani Yuga Zang, Lee Shwa Khao Biro Khen Zang, Dilu Biwara Lide Le Shida Bo. So Ananda Sura Nameru Ha Pinyam Mowla. Nga Piyaya Natat Dengani Sura Le Pinyam Mowla. And Kadali Nga Dwe Yuga Zang, Ma Nga Dwe Le Shide Le No. Adilu Doma Lewe, Dima Dilo Nga Ma Dwenje Zwa Ma Mulu, Kisa Bima Mulu Doma Re Niya Ro Shide La Bo. ถ้าเป็นแม่สิทธิ์แท้ก็ตีเนี่ยมาก็တော့อ๋อยุ่งแน่น่ะหุล่ะเอลุตีนี่บาเอลุตีมาเวบาเดชิกว่าเนาะใช่ครับแต่กายาเดชิกว่าแล้วเอตรุโมเป็นเนี่ยย่อพี่တော့นี่ลูกอ่ะတော့ဖြင့်เดชิซွဲပေါ့เอตรุเดชิရှိနေရင်တရားမရဘူးတဲ့ဆရာတော်ဘုရားကြီးอ่ะခဏခဏသတိပေးတယ်အေးတရားအထုတ်တာအတန်နေစမ်းမအောင်ဟဲ့နောက်မှအထုတ်စမ်းမ โอเคเนาะเดชิโกอย่างความเบิบาอุเฮ้เดชิก็คู่ตั้งส่วนดีมากูตะกายาเดชิပြောနေတယ်เนาะโอ้มะเนไปนูก็ส่วนตัตตะดาเดชิอุเสดาเดชิไอ้หลูပြောแก่တယ်เนาะอะกูตะမျိုးโตล่ะเปียนมีบาเดชิเดชิเอ๊ะๆดิ 3 မျိုးလောက်ပိုင်ပိုင်နိုင်နိုင်ဖြစ်ရင်ပဲကြာနဲ့ဒိဋ္ဌိတွေဟာဒီထက်ပါလာပါတယ်ဆိုတော့ရှင်တတ္တဒါဒိဋ္ဌိဩစေတာဒိဋ္ဌိတက္ကာယဒိဋ္ဌိဒိဋ္ဌိတက္ကာယဒိဋ္ဌိပါဗျာအခုဒီနေရာကျတော့တကယ်အစ်စ်ရှိတဲ့ယုံနံအဘောမှာတကယ်အစ်စ်ရှိတဲ့ယုံနံကတက္ကာယမဟုတ်လား တက္ကာယအပေါ်မှာတကယ်အစ်စ်မရှိတဲ့ပညာတည်တင်းစားပြီးတော့တင်းစားတဲ့အတိုင်းရှင်းမှားတာကဒိဋ္ဌိတက္ကာယေဒိဋ္ဌိတက္ကာယဒိဋ္ဌိတက္ကာယဘောမှားတဲ့ဒိဋ္ဌိပါဒိဋ္ဌိတက္ကာယဒိဋ္ဌိပါဗျာဆိုတော့ဒိဋ္ဌိသုံးမျိုးလောက်တွေ့ပြီပေါ့အဲ့ဒါကိုဥစွာပထမတကယ်မကွာနိုင်ရင်ရှိပါစေတော့အဋ္ဌဉာဏ်နဲ့ကွာအောင်ခွာပြီပါအဋ္ဌဉာဏ်နဲ့ဆိုတာသဘောပေါက်အောင်ပြောပြပါခုတ
စာလို့ပြောတော့ညာတာပရိညာနည်းနည်းညာတာပရိညာပါဟုတ်တယ်အသိဉာဏ်နဲ့သိအောင်ပြောပြပြီးတော့ခွာလာသို့ဆိုဒုတဏ္ဏရှိတဲ့ယုံနံနှစ်ပါးခါတော့တကယ်အစစ်ရှိပါတဲ့တက္ကာယအင်းဒါကိုအကျဲ့ချက်ခန္ဓာ၅ပါးဒါခါလက်တကယ်အစစ်ရှိတဲ့တက္ကာယဒီလိုသဘောပေါက်တယ်နော်ဒီပေါ်မှာမှဲ့ထားတဲ့သမီးတို့သားတို့အမေတို့အဖေတို့ခင်မွန်းတို့ခင်မွန်းမတို့ဒီလိုဒီပညာတွေတင်စားတဲ့အချိန်ချင်မာတာကြတော့ဒိဋ္ဌိမဟုတ်လားအင်းဒါကငါဇနီးဒါကငါခင်မွန်းဆိုလို့ရှိရင်အဲ့ဒီတိုင်းကြီးသာစွဲနေရင်ဒိဋ္ဌိပေါ့ဗာဒိဋ္ဌိအဲ့ဒါလိုဒိဋ္ဌိတဏ္ဍာကြီးနဲ့ဆိုလို့ရှိရင်တရားမရဘူးဆိုပါလားအဲ့လိုတဲ့ဒါကြောင့်ဒီဥစ္စာတွေအရေးကြီးပြီးလုပ်ငန်းတွင်ဝင်တော့မှအဲ့ဒီမဝင်ခင်ဒိဋ္ဌိတွေကိုကြွားအောင်ခွာတတ်ဖို့အတွက်ပြောရတာကိုယ်တန်တန်ရှိတာဘာနဲ့ပါယုတ်နဲ့နံပါအဲ့ဒီယုတ်နဲ့နံနှစ်မျိုးတွင်ယုတ်ဆိုတာကဘာမှမသိတတ်ကြဘူးနံတရားတွေကသာသိတတ်တာဆိုသမဟုတ်လားယုတ်ဟူသမျှမတိကြအတိကနံခေါ်လေဘယ်နဲ့ယုတ်ဟူသမျှမတိကြအတိကနံခေါ်လေလူန
နတ်မြန်မာသူငါမဟုတ်နာမည်ယုတ်မုတ်ချညာမြင်သည်အဲ့ဒီမှာသေးတဲ့သူတယောက်နဲ့ရှင်းကြည့်ရင်ပို့ပြီးတော့ထင်ရှားတာပေါ့သေးတဲ့သူဆိုရင်အိယာထဲမှာတုံလုံးကြီးပဲပြင်ထားတာမဟုတ်လားအဲ့ဒီနာလူတယောက်ကဝင်ရှင်းအိတ်တယ်ဆိုပါတော့နောက်ဝင်ရှင်းအိတ်တာလည်းပဲတုံလုံးကြီးပဲဒါပေမဲ့အဲ့ဒီတုံလုံးကြီးနှစ်ခုမှာဟိုတစ်ခုကတော့တကယ်သေးနေတာမဟုတ်လို့နန်တရားမရှိတော့ဘူးလို့ဘာမသိဘူးကိုယ်ပဲလှိမ့်သိနေတဲ့အတိုင်းဒီပဲလှိမ့်ကျိမ့်နေတဲ့အတိုင်းသူ့မှာအတိတရားရှိသေးလားအတိတရားဆိုတာနန်တရားပေါ့ဟောဒီပဲလူကတော့ခဏဝင်အိတ်တာပဲရှင်းအိတ်တာတုံလုံးချင်းသူပဲမယ်လို့ဒီပဲလူကတော့နန်တရားရှိသေးတယ်လေဒီတော့ဟဲ့ထားတော့ဆိုလို့သူထတာထားပေါ့အဲပက်လက်ဆန်လိုက်ဟဲ့ဆန်နေဟိုပက်ဆက်လိုက်ဟဲ့ဆိုသူ့ဘာသူထဲ့တာပေါ့ဒီသူကတော့နန်တရားရှိနေသေးတယ်လေဒီတော့တိတော့ပြောလို့ဆိုလို့ရတာပေါ့ဟိုဟာကတော့တကယ်သေးသေးတဲ့သူကတော့နန်တရားကိုမရှိတဲ့အတွေ့ဘလို့မှတုတ်တုတ်ရှားရှားလည်းမရှိဘူးပြောလို့လည်းနားမလည်ဘူးသူ့မှာနန်တရားမှမရှိပဲကိုအေးအဲ့ဒါလို့ရှင်းကြည့်ရင်ဘို့တိတာတာပေါ့ဟုတ်ကဲ့လားအင်းနန္တရားအတိတရားမရှိတော့ဘူးဒါကြောင့်တိတယ်ဆိုတာကယုတ်ကတိတာလားနန်ကတိတာလားနန်ကတိတာအဲ့ဒါကြောင့်မို့လို့ပြောတာပါယုတ်ဆိုတာကဘာမှမတိကြတိတဲ့ဥစ္စာကနန်ဆိုထားတာမဟုတ်လားခยีသွားမယ်ဆိုရင်မဲခြေတော့ကကြွားတယ်ဆိုရင်မဲကြွားခြင်းသိပ်ပထမဖြစ်တာတယ်ဟုတ်ကဲ့နော်ကြွခြင်းစိတ်ကပထမစာဖြစ်တယ်တံဝါယံဇနေတိအဲ့ဒီစိတ်ကဝါယောတက်ကိုဖြစ်အောင်လှုပ်ပေး၏ဟုတ်ကဲ့နော်ဝါယောဝိညာတိန်ဇနေတိဝါယောတက်ကဝိညာဆိုတဲ့အမှုရာကိုဖြစ်အောင်လှုပ်ပေး၏ဟုတ်ကဲ့နော်ပထမဆုံးသွားမယ်ဆိုတဲ့စိတ်ဖြစ်တာပေါ့သစ္စာမိတိစိတ်တံဥပ္ပေစတိသွားမယ်ဆိုတဲ့စိတ်ဖြစ်တယ်နော်အဲ့ဒီစိတ်ကတံဝါယံဇနေတိဝါယောတက်ကိုဖြစ်အောင်လှုပ်ပေး၏လှုပ်လို့ရှားရှားဖြစ်အောင်ယုတ်ကိုလုတ်ပေးတာပေါ့အဲ့ဒီယုတ်ကမှဝါယောဝိညာတိန်စနေတိဝါယောတတ်ကအမူအရာကိုဖြစ်အောင်လုတ်ပေး၏ဟုတ်ကဲ့လားအဲ့ဒါလို၃သက်လောက်လုတ်ပေးပြီးတော့စိတ်တကရိယာဝါယောဓာတုဝိဖာရေနာစိတ်တည်ပြုလို့အပ်သောဝါယောဓာတ်ဤပြန့်နှံ့ခြင်းကြောင့်ပူရာတော်ရှိသူအပိညာရောတွေ့တွေ့ဖြစ်ပြီးတော့သွားတာကိုကမဏံတီးသွားတယ်ဟု၍ဟုတ်စတိဆိုအပ်၏ဒီလိုတဲ့ဟင်လူဆိုရင်သွားတဲ့ခါသွားတဲ့ခါဘယ်သူကစဖြစ်တာသွားခြင်းစိတ်ဆိုတော့နံကစဖြစ်တာပေါ့ဟုတ်ဘူးလားအဲ့ဒါကဝါယောဓာတ်ကိုဖြစ်အောင်လုပ်တယ်ဆိုတော့သွားခြင်းစိတ်နံတရားကယုတ်တရားကိုဖြစ်အောင်လုပ်တာပေါ့အဲ့ဒီယုတ်တရားကမှထပ်ပြီးတော့ဟိုဘက်အမူအရာဆိုတဲ့ဥစ္စာကိုဖြစ်အောင်ထပ်ပြီးတော့လုပ်တာလေအဲ့ဒါလို့နဲ့စုပေါင်းပြီးတော့ရွေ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 ့နဲ့ခန္ဓာကိုယ်ကြီးရှေ့ရောက်သွားတာကိုဘာခေါ်တော့သွားတယ်လို့ခေါ်တာဒါပြန်သွားတဲ့နေရာမှာနန္တရားနဲ့ယုတ်တရားဘယ်လိုနန္တရားနဲ့ယုတ်တရားဒီထဲအသက်ကလေးများပါသေးလားမပါဘူးခင်ဗျာရှိမှမရှိပဲအစအတုံးကအတိုင်းအသက်ကလေးကရှိမှမရှိပဲဘယ်ပါလိမ့်မလဲနန္တရားနဲ့ယုတ်တရားဟုတ်တယ်ဒီနှစ်ပါးပဲကိုသွားလို့တဲ့ခကြီးကရောက်ပြီးမို့လို့ပထမရက်ချင်းစိတ်ဖြစ်တာပေါ့ဟုတ်ဘူးလားငြိမ်းသွားခြင်းတဲ့စိတ်ရက်ချင်းတဲ့စိတ်ဖြစ်တဲ့တံဝါယံဇနေတိအဲ့ဒီရက်ချင်းစိတ်ကဝါယောတ္တကိုဖြစ်အောင်လုပ်ဤဝါယောဝိညာတိန်ဇနေတိဝါယောတ္တကအမှုရာကိုဖြစ်အောင်ထပ်၍လုပ်ဤဟုတ်ကဲ့နော်အဲ့ဒါလို့နဲ့စုတဲ့ပေါင်းပြီးတော့ခန္ဓာကိုယ်ကြီးရှေ့မသွားပဲတန့်သွားတာအဲ့ဒါကိုပါခေါ်ရက်တဲလို့ခေါ်တာဒါပြင်ရက်တဲနေရာမှာကောအသက်ကလေးများပါသေးလားမပါပါဘူးရက်ချင်းလဲဆိုတဲ့စိတ်နဲ့ရက်တဲ့ယုတ်ကြီးဒီနှခုမဟုတ်လားအင်းတန့်သွားတာဝါယောတက်ကလည်းပဲတန့်နဲ့ရက်တန့်နဲ့အဲ့ဒီဝါယောမျိုးလည်းရှိသေးတယ်မဟုတ်လားအဲ့ဒါလိုဖြစ်သွားတာလေဒီတော့သွားတဲ့နေရာမှာလဲနန်းနဲ့ယုတ်ရက်တဲ့နေရာမှာလဲနန်းနဲ့ယုတ်နောက်တော့ရရတာတောင်ကြာလာပြီးညောင်းလာပြီးထိုင်ခြင်းစိတ်ဖြစ်တယ်ထိုင်ခြင်းစိတ်ဖြစ်တယ်ဟုတ်ကဲ့နော်အဲ့ဒီထိုင်ခြင်းစိတ်ကတံဝါယံဇနေတိဝါယောတ္တကိုဖြစ်အောင်လုပ်ဤဝါယောဝိညာတိန်ဇနေတိဝါယောတ္တကအမူအရာကိုဖြစ်အောင်ထပ်၍လုပ်ဤအဲ့ဒါလို့ပေါင်းစုပြီးတော့ခန္ဓာကိုယ်တစ်ပိုင်းခွေးကြသွားတာခါတစ်ပိုင်းကျူးကြသွားတာအဲ့ဒါကိုပါခေါ်
ထိုင်နေလို့ခေါ်တာပဲထိုင်နေဆိုတော့ပူတိုင်းခွေသွားတာမဟုတ်လားဟုတ်တယ်အဲ့လိုဖြစ်သွားတာကိုထိုင်နေလို့သတ်မှတ်တာအဲ့ဒီထိုင်နေနေရာမှာလည်းပဲထိုင်ရှင်တဲ့နန္တရားနဲ့ထိုင်သွားတဲ့ယုတ်ကြည့်ပဲရှိတယ်ဒီထက်အသက်ကလေးတွေများပါသေးလားလိပ်ပြားတို့ဝိညာဉ်တို့အတ္တတို့ဇီဝတို့ဒါတွေပါလားမပါပါဘူးနန္တရားနဲ့ယုတ်တရားဒါပဲဒါပဲပါပါတယ်အဲနောက်တစ်ခါကျတော့ထိုင်ရတာတောင်ကြာလာပေါ့အိယာကိုလှဲကျင်တယ်ဆိုတော့စိတ်ဖြစ်တယ်ကြည့်အဲ့ဒီလှဲကျင်တဲ့စိတ်ကတန်ဝါယံဇနီတီဝါယောတ္တကိုဖြစ်အောင်လုပ်ဤဝါယောဝိညာတေဇနီတီဝါယောတ္တကအမူအရာကိုဖြစ်အောင်ထပ်၍လုပ်ဤနော်အဲ့လိုစုပေါင်းပြီးတော့စိတ်တံကရိယာဝါယောဓာတုဝိဖာရေနာစိတ်တိပြုလို့အတော့ဝါယောတ္တဤတဏ္ဏချင်းကြောင့်အေခံတာကိုကြီးဟာအိယာပေါ်ကန့်လန့်ကြီးတင်သွားတာအဲ့လိုကန္နကြီးတင်းသွားတာကိုပါခေါ်လို့အဲ့တဲလို့ခေါ်တာဒီလိုဖြစ်သွားတာမဟုတ်လားဟုတ်တယ်ဒါပါပဲအဲ့ဒီလိုဥစ္စာတပြင်းသွားတယ်ရက်တယ်ထိုင်တယ်လျောင်းတယ်လျောင်းတာနဲ့အိတ်တာအတူတူပေါ့သွားတယ်ရက်တယ်ထိုင်တယ်အိတ်တယ်ဆိုတာကသွားခြင်းတယ်ရက်ခြင်းတယ်ထိုင်ခြင်းတယ်အိတ်ခြင်းတယ်ခြင်းတယ်ဆိုတဲ့ဥစ္စာတွေကနန္တရားပေါ့ဟုတ်ဘူးလားသွားခြင်းတဲ့ရခြင်းတဲ့ထိုင်ခြင်းတဲ့အိတ်ခြင်းတဲ့ဆိုတာကဥစွာပထမနန္တရားလေးရစဖြစ်တယ်ဆိုအဲ့ဒီတောက်တော့မှာသွားတယ်ရတယ်ထိုင်တယ်အိတ်တယ်ဆိုတဲ့ဥစ္စာကြတော့ယုတ်ကြီးကလိုက်ပေးရတာမဟုတ်လားအဲ့ဒါကြတော့ဘာဖြစ်သွားယုတ်တရားသွားလို့တဲ့ရလို့တဲ့ထိုင်လို့တဲ့အိတ်လို့တဲ့ကပါတယ်တော့နန္တရာပြီတော့မှသွားလိုက်တာရက်လိုက်တာထိုင်လိုက်တာအိတ်လိုက်တာကယုတ်တရားသွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်ဟုသည်သွားခြင်းစိတ်ရက်ခြင်းစိတ်ထိုင်ခြင်းစိတ်အိတ်ခြင်းစိတ်ဟုတ်ဘူးလားနန္တရာမဟုတ်လားသွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်ဟုသည်စိတ်လို့ကြည့်လိုက်ချက်မှာသွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်ဟုသည်စိတ်လို့ကြည့်လိုက်နော်စိတ်ကြောင့်ဖြစ်သောတဝါယောနှံ့သောကိုဝယ်ပြီးဗါတဲ့စိတ်ကြောင့်ဖြစ်သောတဝါယောနှံ့သောကိုဝယ်ပြီးခန္ဓာကိုယ်ဘာယောတက်ဒီဒီတက်ဒီပြည်လာတာပေါ့ဟုတ်ဘူးလားစိတ်ကြောင့်ဖြစ်သောတဝါယောနှံ့သောကိုဝယ်ပြီးပြီးတော့ဝါယောပြီးသောဝိညာပေါ်ယုတ်သောသွားပြီဤဝိညာဆိုတဲ့အမှုရာပေါ်ပေါက်လာပြီးတော့ယုတ်ကြီးရွေ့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 ဖြစ်တာမဟုတ်လားဟင်ယုတ်ကြီးရသွားတတ်သလားဒီလိုတော့မကတ်နဲ့လေနန္တရားတွေကစေစားလို့နန္တရားတွေကပြုတ်လုတဲ့အတွက်ယုတ်တရားကြီးလည်းလှုပ်ရှားသွားရတာမဟုတ်လားဟေးကြည့်ပါဦးအဲ့ဒါလို့နဲ့ရွေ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 ့နဲ့ရှေ့ရောက်သွားတာမဟုတ်လား။သွားလို့ရက်လို့ထိုင်နေလို့စိတ်လို့စိတ်ဟုသည်ဆိုပါဦး။သွားလို့ရက်လို့ထိုင်နေလို့စိတ်လို့စိတ်ဟုသည်။စိတ်ကြောင့်ဖြစ်သောတဝါယောနှံ့သောကိုဝယ်ပြီးဆိုလိုက်။ဝါယောပြီသောဝိညာပေါ်ယုတ်သောသွားပေ၏ဝါယောပြီသောဝိညာပေါ်ယုတ်သောသွားပေ၏ပုဂ္ဂိုလ်မသွားငါမသွားယုတ်သွားဉာဏ်ဖြင့်သည်ပုဂ္ဂိုလ်မသွားငါမသွားယုတ်သွားဉာဏ်ဖြင့်သည်ပုဂ္ဂိုလ်ကြီးသွားတာမဟုတ်ဘူးငါသွားတာသူသွားတာမဟုတ်ဘူးသမီးတို့သားတို့သွားတာလည်းမဟုတ်ဘူးယုတ်ကြီးသွားတာသွားအံဘသူကခိုင်နန်ငါခိုင်ဟောဒီလိုကိုဒါဖြင့်တို့တွေလောကကြီးမှာယုတ်တရားနဲ့နန်တရားဒီနှစ်ပါးပဲရှိတာပေါ့စွန်းစားကြောင်းကိုကအချက်ပြီးလို့သွားတယ်ဆိုရင်တူချင်းတူချင်းသွားနေတာသူသွားတာငါသွားတာလို့မှတ်မလားမမှတ်လိုက်ပါနဲ့သူတွေငါတွေယောက်ျားတွေမိန်းမတွေမဟုတ်ပါဘူးယုတ်တရားနဲ့နန္တရားယုတ်စုနဲ့နာစုပဲသူလည်းယုတ်စုနဲ့နာစုငါလည်းယုတ်စုနဲ့နာစုတလုံးလုံးစွန်းစားကြောင်းသွားနေကြတာမဟုတ်လားယောက်ျားတွေမိန်းမတွေသွားတယ်လို့များထင်မှားရင်ဒိဋ္ဌိဖြစ်မှာပေါ့ဗာဒိဋ္ဌိ
တခါရဒိဋ္ဌိခုတော့မဟုတ်ဘူးခိုးဘက်ရုပ်စုကြီးရလဲသွားနာဒီဘက်ရုပ်စုကြီးတွေရလဲသွားနေတာစုပ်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 နဲ့မဟုတ်လားယုံနဲ့နာအဲ့ဒါလို့သိရင်တော့အဲ့ဒီလို့သိတဲ့အခိုင်မှာဒိဋ္ဌိကွာတာပေါ့ပါဒိဋ္ဌိကွာအဲ့ဒါလို့တခါရဒိဋ္ဌိကွာတဲ့အနေနဲ့မှတရားရတာတဲ့ဟမ်တခါရဒိဋ္ဌိတန်တန်ကြီးနဲ့အထုတ်မရပါဘူးတဲ့မရပါဘူးတဲ့တပြင်းတုတ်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 နဲ့သွားပြီးတော့နေကြတာဟူသမျှရုပ်အစုနဲ့အခုငုတ်တုတ်ထိုင်ပြီးတရားနာနေကြတာဘာနဲ့ပါရုပ်နဲ့နာပဲယောက်ျားတွေမိန်းမတွေဆိုတာဟိုဒီမှာအရက်ထဲမှာကွဲပြအောင်ခွဲခြားထားတာပဲဒီမှာလည်းကွဲပြအောင်ခွဲခြားထားတာပဲခုလိုတရားသဘောနဲ့ကြည့်ရင်ယောက်ျားမိန်းမရှိသေးလားရှိတာကဘာနဲ့ပါဒီလိုသိရင်တော့ဗာဒိတ်ကြီးกว่าအဲ့ဒါလို့กว่าတဲ့အခိုက်မှာမတရားရတာလေမဲ့ဝင်နေဆိုတာဒိတ်ကြီးกว่าတဲ့အခိုက်မှာเนาะမင်းတို့ဒိတ်ကြီးဟုတ်ပါဘူးမငင်းနဲ့စွဲရင်ဒိတ်ကြီးပဲပေါ့စွဲရင်ဒိတ်ကြီးမဲမဟုတ်ပါဘူးတို့အိမ်မှာတန်ခါအပ20တောင်ရှိတယ်နေ့စဉ်ဆွမ်းလောင်းတာတို့ဒိတ်ကြီးဟုတ်ပါဘူးမဲအဲ့ဒီဒိတ်ကြီးပြောတာမဟုတ်ဘူးအဲဒီဒိတ်ကြီးကအခုတက်တတဒိဋ္ဌိဥစ္စေတဒိဋ္ဌိတက္ကာယဒိဋ္ဌိဒါတွေပြောတာမဟုတ်လားဟိုဒိဋ္ဌိကသူထင်းနေတဲ့ဥစ္စာတိုင်ကလပတ်ချိန်တိတ်တဲ့ဥစ္စာတွေအဲ့ဒီဒိဋ္ဌိတွေပြောတယ်ထင်တာဒုက္ခတိုင်ကိုလေအဲ့ဒီဒိဋ္ဌိပြောတာမဟုတ်ဘူးအဲ့ဒါကဒိဋ္ဌိတာဝန်ဘူးနဲ့လေပါတယ်ဒိဋ္ဌိဟုတ်ကဲ့နော်အခုပြောနေတာကဓာတ်တွေနဲ့လုံကြီးတင်ဒိဋ္ဌိပဲအဲ့ဒီဒိဋ္ဌိခံနေလို့ရှိရင်တရားရမယ်လားဒီပြတတိအဲ့ဒါကြောင့်ဒိဋ္ဌိခွာတတ်ဖို့တတိပေးနေပါတယ်ဟိုတခါတုန်းကမနစောပေါ်ဒီတော်တဲ့ကနေပြီးတော့မြို့တဲ့ဘက်ကိုသပိတ်ကြီးပိုင်လို့ဆိုက်ဆိုင်ဆိုက်ဆိုင်နဲ့တော်ချောင်းကိုတော်ကြီးဆုံးခံကြွလာတာအဲ့ဒီအချိန်မှာပဲမြို့တဲ့ဘက်မှာဇတိမောင်နှံယောက်ပေါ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 က်နဲ့ရန်ဖြစ်ကြတယ်အင်းခါဆတ်ဆတ်ပဲဇနီးလုတ်တဲ့သူကလည်းမခံဘူးယောက်ျားလုတ်တဲ့သူကလည်းမာမာဇနီးလုတ်တဲ့သူကလည်းခါဆတ်ဆတ်ပါမေတဲ့ဒီအိမ်မနေဘူးမနေစင်းกว่าသူကလည်းပဲစင်းမယ်တဲ့ဆိုပြီးတော့ဇောက်ဇောက်ဇောက်နဲ့ဟိုတထဲကိုတခုနဲ့တွေ့လာခဲ့တာအဲ့ဒါလို့နဲ့မြို့ပြင်ပဲရောက်တော့အမေရွာပြန်မယ်တဲ့သူကပြောတာဆိုတော့သူတော့ကပေါ့ဟောတော့ကအမျိုးသမီးနဲ့မျိုးဘောကအမျိုးသားနဲ့အိမ်တော်ကြရရှိမှာပေါ့နော်အမေရွာပြန်မယ်တဲ့ပြန်သွားဆိုတော့ပြန်မှာပေါ့ဆိုပြီးတော့ဇောက်ဇောက်နဲ့လာတော့မြို့ပြင်ပဲရောက်တော့တောဇက်ကလေးမှာပဲစောစောတုန်းကစွန့်ငံကြွားလာတဲ့ကိုရိုကြီးနဲ့ရင်ဆိုင်သွားတွေ့တော့ဟာတွေ့တယ်နော်တွေ့တော့သူတို့တွေကပါမှတုံးပြင်ပဲရောက်တဲ့ဆိုလွတ်လွတ်လပ်လပ်တခါတည်းမထီကြီးကိုပြုံးပြတယ်ကိုအဲ့ဒီအမျိုးသမီးကလေအဲ့ဒီတကယ်ကိုရိုကြီးမထီကြီးပဲတပိတ်ကြီးပိုက်လို့ဆိုက်ဆိုင်ဆိုက်ဆိုင်နဲ့လာတာကိုပြုံးပြပြုံးပြတော့ပြုံးနေဆိုတော့သွားပေါ်တာပေါ့အဲသွားဆိုတာအယိုးပဲဟာအယိုးနဲ့ခေါင်းနဲ့ဆက်မနေဘူးလားအဲခေါင်းနဲ့ခန္ဓာကိုယ်ကြီးတစ်ခုလုံးနဲ့ကောဆက်မနေဘူးလားမထီကြီးအနေကတော့ပြင်အဲ့ဒါလို့ဆက်ကြည့်လိုက်တော့တစ်ခုလုံးအယိုးစုကြီးဖြစ်သွားတာပေါ့အမေအယိုးစုကြီးဟဲ့သူဘာတာသူဘလောက်ပြုံးပြုံးမထီကြီးကအေးမမှုပါဘူးသူ့ဥစ္စာကိုလေးလေးပင်ပင်မခံယူပါဘူးအဲ့ဒါကိုလည်းအကဲခတ်ပြီးတော့သူကလက်အုပ်ကလေးချေးပြီးတော့ယိုယိုတီတီပဲဘေးကရှောင်းသွားပါလေ။အဲ့ဒါလို့နဲ့ခုနကတော့လာတဲ့ဥစ္စာအယိုးစုကြီးပဲဆိုတဲ့ဥစ္စာနဲ့နှလုံးသွင်းသားနဲ့တလန်းချင်းတလန်းချင်းရှေ့တန်းသွားတာတိတ်မများပါဘူး။၄၅၆လမ်းလောက်ပဲလမ်းလျာကြည့်တဲ့တရားသားတွေတက်သွားတာပေါ့။အဲ့ဒီအမြင်ဟာပြတာအယိုးစုကြီးလို့မြင်တာမဟုတ်လား။အမျိုးသမီးကလေးလို့မြင်ရလား။ဘယ်လိုညာပါဒိတ်ကြီးกว่าအဲဒီတက္ကရာဒိတ်ကြီးกว่าတဲ့အနေနဲ့ရှေ့ဆက်သွားလို့၄၅၆၃လောက်ရှိပါသေးတယ်တရားသားတွေတက်သွားလိုက်တာလေးမဲ့လေးဖို့ကိုဆိုက်တော့တာပေါ့ဆိုတော့ဒီကိုတော့ယဟနာဖြစ်သွားဘူးလားဟာရှေ့တလန်းညင်တလန်းညင်မှန်မှန်ပဲတန်းနေပါတယ်ဟုတ်ကလိုက်လာပြီယောက်ျားတယောက်မတုတ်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 နဲ့အတိကြီးနာလေလာရောက်လာရောက်ထိုင်ကုန်ဥချပြီးတော့သူကလျှောက်တယ်အရှင်ဘုရားဒီလန်းကအမျိုးသမီးလေးတယောက်သွားတာမတွေ့လိုက်ပါဘူးလားခြေရခြေချောင်းကတော့ဒီလန်းကပဲဗျာလိုက်ခေါ်တာနော်ဥခင်မွန်ဘောစောစောတုန်းကရံဖြစ်တယ်မဟုတ်လားရံဖြစ်ပြီးနှင်းချတယ်မဟုတ်လား
คุณน่าตรงนั้นชาคู่ไปนอกไปไล่ขอล่ะเออแล้วมัจฉิจิก็เปลี่ยนပြောเลยอิมตันมัตตาเสียก็น่ะป่ะนาปิสานามิเอฐีวาปุริโตวาอิโตกะโตอภิสาอัตถิติงคะโตกิสสติตะมหาปฏิมัจฉิจิก็ပြောล่ะดิသူအတိတ်ပဲပြန်မဲ့ဆိုလို့ရှိရင်တော့အမျိုးသမီးလားအမျိုးသားလားယောက်ျားလားမိန်းမလားတော့မပြောတတ်ပါဘူးကွယ်ငါဘေးကအယိုးစုကြီးတခုတော့ရှောင်းသွားလေရဲ့မဲမတိကြီးကပြောတာဘာရှောင်းသွားတာအယိုးစုတို့ပဲသူသိလိုက်တာမြင်တာကိုပြောတာပေါ့လေနန်တရားတွေလည်းပါတော့ပါသေးတာပေါ့အဲ့လိုဆိုတော့အမျိုးသမီးလေးလို့သူကဒီလိုစွဲရလားအမျိုးသမီးလေးလို့ဒီလိုစွဲပတ်ထားတယ်ဗာတိတ်ကြည့်အခုတော့အမျိုးသမီးလေးဟုတ်ပါဘူးအယိုးစုကြီးတခုလုံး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 နဲ့ငါဘေးကရှောင်းသွားတယ်ဆိုတော့ဗာတိတ်ကြည့်กว่าနေအဲ့ဒီဒိဋ္ဌိกว่าတဲ့အနေနဲ့ဟောနှလုံးသွင်းလိုက်တာဘယ်တော့မှမကြဘူးတရားသားတွေတက်ပြီးတော့လေးမဲ့လေးဖြစ်ဖို့ကြည့်အောင်ဆိုင်တယ်လို့ဆိုသမဟုတ်လားအဲ့လိုတဲ့တရားရတဲ့သူဆိုတာဒိဋ္ဌိกว่าတဲ့အခိုက်မှမှရတာတဲ့ဟုတ်ကဲ့နော်ဒိဋ္ဌိကဘယ်နှမျိုးအကျဉ်းချုပ်မှာပါအကျယ်ကတော့ပြင်62ပါးတောင်ရှိတာပေါ့ဒါပေမဲ့အကျဉ်းချုပ်အရေးကြီးတာဆိုရင်3မျိုးပေါ့သတ္တတာဒိဋ္ဌိဥစ္စေတာဒိဋ္ဌိတက္ကာယဒိဋ္ဌိအဲ့ဒီ3မျိုးกว่าလို့ရှင်ကျန်တာဒီတဲ့အကုန်ပါပါတယ်အဲ့ဒါဒီกว่าအောင်ကတော့ပြင်ဖြစ်ပြည့်မြင်မှပဲတကယ်กว่าမယ်အခုကတော့กว่าအောင်လုံပုံလုံကြီးပြောတော့မယ်မဟုတ်လားတကယ်กว่าအောင်ကတော့ညံနဲ့ဆိုင်ပြီးတော့ခန္ဓာတဲ့ကြည့်ရင်ခန္ဓာရဲ့အဖြစ်အပျက်တွေကိုမြင်ရမယ်ဟုတ်ပြီလားအင်းရုပ်ကြည့်ပြန်တော့လည်းရုပ်တရားတွေမမြဲပဲတစ်ဖွဲ့ဖွဲ့တစ်ဆက်ဆက်အစ်စ်အဟောင်းပြောင်းလဲနေတာတွေတွေ့တဲ့နံကြည့်ပြန်တော့လည်းနံတရားတွေလည်းမမြဲပဲအစ်စ်အဟောင်းပြောင်းလဲနေတာပဲလို့ဒီလိုသိနေပြီဆိုတော့ညံတဲ့သိနေတယ်ဆိုတော့ဩပေါ်လာပြီးပျောက်ကုန်တာပဲဖြစ်ပြီးပြက်ကုန်တာပဲဒီပြက်ကုန်တာပဲလို့ဒီလိုသိလာတော့မမြဲဘူးဆိုတာသဘောပေါက်လာတာပေါ့။ပါးဒီကိုမြင်လို့တော့ပြဲ့ပြဲ့ကုန်တာမြင်လို့တဲ့နဲ့ပြက်ပြက်မြင်တာကိုပြက်ပြက်နေတာတွေကိုမြင်တော့ကိုတို့ကမြဲတယ်လို့ထင်ဆွဲခဲ့တဲ့တတ္တတဒိဋ္ဌိအယူလွန့်စင်သွားတာပေါ့။ပြက်ပြက်ကုန်တာတွေကိုမြင်လို့ဒီဒါဖြင့်ဉာဏ်နဲ့ခန္ဓာတဲ့ကြည့်လိုက်တဲ့အခါတော့ပြက်ပြက်ကုန်တာတွေမြင်ရင်ပါဒိဋ္ဌိစင်မဲ့ဉာဏ်ပြက်ယုံနေမကားဘူးဟဲ့အဲ့ဒီနေရာမှာနောက်ထပ်လာသူမျိုးတွေဖြည့်ဖြည့်လာပြန်ပြီအင်းရုပ်တရားဆိုလို့ရှိရင်လည်းရုပ်တွေပြက်သွားပြက်တဲ့နေရာအလားတူနောက်ထပ်ဖြည့်ဖြည့်နေပြန်တယ်ဟိုတစ်ချိန်တုန်းကတော့ပြင်ပြက်သွားရင်ပြီးရောနောက်ထပ်အဆက်ဆက်မရှိဘူးပြက်ပြီးပြက်သွားပြီလို့ထင်ခဲ့တယ်မဟုတ်လားပြက်တာကဥစ္စေတာယူဆွဲတာကဥစ္စေတာနဲ့ဒိဋ္ဌိနဲ့ပေါင်းဥစ္စေတာဒိဋ္ဌိဟုတ်ကဲ့နော်အခုကကြတော့အဲ့လိုလည်းမဟုတ်ဘူးညံနဲ့ကြည့်တော့ပြတ်သွားတာမဟုတ်ဘူးရဲ့အလားတူလေးတွေဖြည့်ဖြည့်ပြီးနေတယ်အလားတူလေးတွေဖြည့်ဖြည့်ပြီးနေတယ်ဆိုတော့ဖြည့်ဖြည့်ပြီးတယ်ပေါ့အဲ့လိုဆိုတော့မပြတ်ဘူးပြတ်တယ်ဆိုတော့အစွဲတွင်စင်သွားပြန်ရောပေါ့ဖြည့်ဖြည့်လာတာလေးတွေကိုမြင်လို့ဒီဒီလိုဆိုရင်ဖြည့်ဖြည့်လာတာတွေမြင်ရင်ဗာဒိဋ္ဌိစင်မယ်မူတည်မှတ်လိုက်တော့ပြက်ပြက်ကုန်တာပြင်းမြင်ပါဒိဋ္ဌိစင်ဖြစ်ဖြစ်လာတာတွင်မြင်ပါဒိဋ္ဌိစင်မူတည်ကြည့်တိုင်းသာမှတ်တော့နော်အေးအဲ့ဒါတွေကိုတကယ်တရားအားထုတ်လို့တကယ်ကိုယ်ခန္ဓာထဲမှာအဖြစ်ပြက်တွေမြင်လာပြီဆိုရင်ကြည့်ကြတော့တကယ်စင်ပါပြီပျောက်ပျောက်သွားတာပြက်ပြက်သွားတာကုန်းကုန်းသွားတာတွေမြင်ပါဒိဋ္ဌိစင်ဖြစ်ဖြစ်လာတာပေါ်ပေါ်လာတာအစားထိုးထိုးလာတာတွေမြင်ပါဒိဋ္ဌိစင်ဒီအဲ့ဒီဖြစ်တာနဲ့ပြတ်တာဟာပုဂ္ဂိုလ်တရားပြီလားမှန်ပါဗျာယောက်ျားမိန်းမပြီလားမှန်ပါဗျာလူနတ်ပြမပြီလားမှန်ပါဗျာမဟုတ်ဘူးဘာတွေပါလဲယုတ်နဲ့နံယုတ်နဲ့နံမျှတာပဲလို့ဒီလိုညံတဲ့မှာတိလာရင်လက်ခံလာရင်ဘာဒိဋ္ဌိစင်ရပြီဒီလိုဆိုလို့ရှိရင်ဖြစ်ပြတာမြင်ရင်ဒိဋ္ဌိ၃မျိုးလုံးစင်တာပေါ့အဲ့ဒီစင်ပြီးတဲ့ပြီးလေးမှာရှေ့ဆက်ပြီးတော့ယုတ်ဓမ္မနန္ဓမတို့အပေါ်မှာညံတဲ့ဆက်ပြီးတော့ကြည့်ရင်တော့လာမြဲလမ်းစဉ်အတိုင်းဖြစ်ပြတွေ့မုံပြီးတော့နောက်ဖြစ်ပြတွေ့ဆုံးတာမြင်မှာပဲ
ဒါလမ်းစဉ်ပဲနော်အဲ့လိုမမြင်လို့မသိလို့သာဘုန်းကြီးတို့တွေကအခုလှုပ်လှုပ်ရှားရှားသွားသွားလာတာဒီဟုသမျှခိုင်နေမြဲတယ်လို့ထင်လို့ထင်ဒီလိုမဟုတ်လားလူပုဂ္ဂိုလ်ထင်လို့ထင်သက်ရှိပုဂ္ဂိုလ်လို့ထင်လို့ထင်အဲ့လိုတွေထင်နေတော့အဲ့ဒီအစွဲတွေကိုမဖြုတ်နိုင်တော့တက်ခါရဒိဋ္ဌိတွေဝင်နေတာပေါ့ဟုတ်ပြီဘူးလားခုတိုင်းစဉ်သိပြီးလှုပ်ရှားသွားလာတာဟုသမျှယုံနဲ့နာအဲ့ဒီမဲ့နံသဘောတရားအစုကားကောင်းဆောင်လို့သူကခိုင်းလို့ယုံတရားကြီးကလှုပ်ရှားရတာမဟုတ်လားဘာနဲ့တူတယ်လဲဆိုရင်ရုပ်သေးစဉ်ပေါ်မှာရုပ်သေးရုပ်ကလေးနဲ့တူတယ်ရုပ်သေးဆိုတာတစ္ဆာလောက်ထားတာမဟုတ်လားအဲတစ္ဆာရုပ်ကလေးလက်တို့ခေါင်းတို့ခါတို့ခြေတို့မှာကျိုးလေးတွေခြိထားတော့လက်မြောက်စေခြင်းလက်မှာခြိထားတဲ့ကျိုးကလေးမြောက်ခြိတော့မြောက်စေခြင်းခြိတော့သွဲထားတဲ့ကျိုးကလေးကိုသွဲလိုက်ဒီလိုလောက်တာမဟုတ်လားခန္ဓာနာကနေခြင်းတကယ်တစ္ဆာရုပ်ကလေးဟာအသက်ရှင်စားရှိတယ်လို့ပဲလှုပ်ရှားနေတာမဟုတ်လားမဲသွားလဲသွားရဲ့ရက်လဲရက်ရဲ့ထိုင်လဲထိုင်ရဲ့ဂျွန်းလဲထိုးရဲ့မဟုတ်လားဟင်းတကယ်တော့သစ္စာယုတ်ပဲအဲ့ဒါလို့လှုပ်တတ်ပါမလားမလှုပ်တတ်ပါဘူးအဲ့လိုလှုပ်ရှားအောင်ကျူးလေးဆွဲပေးတာမဟုတ်လားဒီသဘောပါပဲဘုန်းကြီးတို့တရားဓမ္မတို့ခန္ဓာကိုယ်မှာလဲဒီတိုင်းပါပဲဒီယုတ်တရားကြီးရဲ့သစ္စာယုတ်ကြီးပေါ့ဒီထဲမှာနံသဘောတရားကလေးတွေကကျူးပေါ့ကျူးပေါ့ယံတံသုတ်တဝတိနေဝစိတ်တာသုတ်တဝတိနိဒံပယုတ်တံကာယယံတံပိယာတိဖာတိနိတိတတိဆိုတာလေယံတံယုတ်သေးယုတ်ကလေးသည်သုတ်တဝတိနေဝခေါင်ခါခြေလက်တွေ့ဆက်ထားတဲ့ကျူလေးတို့ဤအစွမ်းအားဖြင့်ယာတိသွားလဲသွားဤအုံလင်ကတိကျွန်းလဲထို့ဤဖာတိယလဲရဤနိတိတတိထိုင်လဲထိုင်ဤယုတ်ကလေးဟာအမေသွားလိုက်တာများတက်တက်လက်လက်မရက်တဲ့ခါရက်ကျွန်းထိုးတဲ့ခါထိုးထိုင်တဲ့ခါထိုင်ဒီလိုမဟုတ်လားတကယ်တော့တစ္ဆာယုတ်ကလေးသူလှုပ်တတ်ပါမလားဘယ်အစွမ်းအပြည့်သူဒီလိုလှုပ်နေတယ်လဲဆိုတော့ကျိုးကလေးတွေရဲ့အစွမ်းအဲ့ဒါလိုပဲတဲ့ဒီခန္ဓာကိုယ်ကြီးကလည်းပဲတစ္ဆာယုတ်ကြီးပမာဟုတ်ဘူးလားအင်းသူ့ကြီးတဲ့ဆိုမမမလှုပ်တတ်ပါဘူးယုတ်တရားကြီးတယ်မဟုတ်လားဒီထဲမှာနံတရားသိမ်းအောင်နေလို့ဣတံယန္တံပိဤယုတ်သေးယုတ်ကြီးသည်လည်းပဲစိတ်တသုတ်တဝတိနေဝကျူးကလေးတွေနဲ့တူတဲ့စိတ်တို့ဤအစွမ်းအားဖြင့်ယာတိသွားလဲသွားဤထာတိယလဲရဤနိတိတတိထိုင်လဲထိုင်ဤဒီခန္ဓာကိုယ်ကြီးအင်းကျူးကလေးတွေနဲ့တူတာပေါ့ဒီစိတ်ကအဲ့ဒီရဲ့အစွမ်းကြောင့်သွားတဲ့အခါသွားတဲ့ရက်တဲ့အခါရက်တဲ့ထိုင်တဲ့အခါထိုင်တဲ့ဒီလိုနေတာမဟုတ်လားဟေးဗျဘာမှမရှိဘူးဒီတက်ဒီပြင်းဒီကြမရှိပါဘူးနန်တရားကစေစားတိုင်းယုတ်တရားကြီးကလှုပ်ရှားနေခြင်းများပဲမဟုတ်လားအဲ့လိုဒါပြင်းသိပြီအဲ့လိုသာသိနေရင်မိမိတို့တတွေ့တန်တာမှာယုတ်နဲ့နန်ပဲရှိတယ်ယုတ်နဲ့နန်မျှပဲရှိတယ်နော်ယုတ်နဲ့နန်းမြပဲရှိတယ်တခြားမရှိပါဘူးလှုပ်ရှားတာသွားလာတာနန်းတရားကစည်းစားလို့ယုတ်တရားကြီးကလှုပ်ရှားတာဒီလိုမဟုတ်လားယုတ်ဟူသမျှမတိကြတိကနံခေါ်လေလူနတ်ပြမာသူငါမဟုတ်နန်းနဲ့ယုတ်မဟုတ်ချညာမြင်စေဒီလိုမဟုတ်လားပြီးတော့လှုပ်ရှားတယ်ကြတော့ခုပြောနေပြီနန္တရားကခိုင်းလို့ယုတ်တရားကြီးလှုပ်ရှားတာလို့ပြောပြီးမဟုတ်လား။သွားလို့တဲ့ရလို့တဲ့ထိုင်လို့တဲ့အိတ်လို့တဲ့ဆိုတာဟုသမျှနန္တရားလို့ဆိုပါတော့။သွားလို့ရလို့ထိုင်နေလို့အိတ်လို့စိတ်ဟုသည်စိတ်ကြောင့်ဖြစ်သောတဝါယောနှံ့သောကိုဝဲပြီးပြီးတော့ဝါယောပြီးသောဝိညာဉ်ပေါ်ယုတ်တော်သွားပေ၏ပုဂ္ဂိုလ်မသွားငါမသွားယုတ်သွားညာဖြင့်သည်ဒီလိုနေမှာပေါ့နော်အဲရက်တဲ့အခါကျတော့ပုဂ္ဂိုလ်မရငါမရယုတ်ရညာဖြင့်သည်ထိုင်တဲ့အခါပုဂ္ဂိုလ်မထိုင်ငါမထိုင်ယုတ်ထိုင်ညာဖြင့်သည်အိတ်တဲ့အခါပုဂ္ဂိုလ်မအိတ်ငါမအိတ်ယုတ်အိတ်ညာဖြင့်သည်ဝေးတဲ့အခါပုဂ္ဂိုလ်မကွေးငါမကွေးယုတ်ကွေးညာဖြင့်သည်ဆန့်တဲ့အခါ
ကိုမဆန့်ငါမဆန့်ရုပ်ဆန့်ညာဖြင့်ဒီအဝဝတဲ့ခါငါမဝေရုပ်ဝေညာဖြင့်ဒီတဏ္ဍခါလူးတဲ့ခါမလူးငါမလူးရုပ်လူးညာဖြင့်ဒီဒီလိုနေမှာပေါ့ဟုတ်တယ်မဟုတ်လားဒါပဲဒါဖြစ်ရင်မှတ်လိုက်ကြတော့တို့တွေရုပ်အစုနဲ့ဒါပဲရှိတယ်လို့ဒီလိုမြဲမြဲဆွဲဆွဲသိမြဲမြဲဆွဲဆွဲခံယူထားရင်ဗာဒိဋ္ဌိกว่าတော့သက္ကာယဒိဋ္ဌိกว่าတယ်ယုတ်အစုနဲ့နာစုအဲ့ဒါကလည်းမြဲနေတာမဟုတ်ဘူးတယ်ယုတ်တရားနဲ့နာန်တရားကလည်းစက္ကန့်မလမိနစ်မလတလစအစ်စ်အဟောင်းကြောင်းလွှဲနေတာတယ်ဟုတ်ကဲ့လားခုဘုန်းကြီးတို့ဘေးနားမှာဖန်ကြောင်းကြီးရှိတယ်ဖြူဖြူဖွေးဖွေးကြီးညကြည့်နေတော့ဖြူဖြူဖွေးဖွေးကြီးငြိမ့်နေတယ်လို့မထင်ရဘူးလားတကယ်တော့မငြိမ့်ပါဘူးသူလည်းပဲအစ်စ်အဟောင်းကြောင်းလွှဲနေတာပါဟိုကရှက်ရှိအဲကျိုးအပြေးလာတဲ့ပြီးတော့ဒီမှာမိတပွင့်ပွင့်လိုက်ပါတယ်ပွင့်ပြီးရင်သူမနေဘူးသေးသွားတယ်သေးသွားတဲ့နေရာနောက်ထပ်ပြေးလာတဲ့ပြီးတော့ရှက်စီပြေးလာတဲ့ပြီးတော့ပွင့်လိုက်ပြန်ပြီပွင့်ပြီးရင်သူ့တာဝန်ကုန်လို့သေးတယ်အဲ့ဒီသေးတဲ့နေရာနောက်ထပ်ပြေးလာတဲ့ပြီးတော့ပွင့်လိုက်ပြန်ပြီပွင့်ပြီးရင်သေးတယ်အဲ့ဒါလို့နဲ့သေးတဲ့နေရာထပ်ပွင့်ပွင့်ပြီးတော့သေးသေးတဲ့နေရာနောက်ထပ်ပွင့်ပွင့်ပြီးရင်သေးဒီလိုမပြတ်တရစဟုတ်လျင်မြန်စွာဖြင့်ဆက်တက်ပြီးတော့နေလို့သာဖန်ကြောင်းကြီးဖြူဖြူဖွေးဖွေးကြီးယက်တည်နေတယ်လို့ထင်ရတာတကယ်တော့ယက်တည်နေတာဟုတ်ကဲ့လားဟုတ်ပါဘူးအစ်စ်အဟောင်းကြောင်းနေပါတယ်စိုက်ကြည့်ရင်ပဲရိတ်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 နဲ့အစ်စ်အဟောင်းကြောင်းတာရိုးရိုးပကတိမျက်စိနဲ့တောင်မြင်နိုင်ပါတယ်ဟုတ်ကြတော့ညံနဲ့မြင်မှာဘုန်းကြီးတို့သမာဓိထူထောင်လိုက်စိတ်ငြိမ်အောင်တည်အောင်လုပ်ပြီးသမာဓိထူထောင်လိုက်ဒီမှာသမာဓိတည်တဲ့အခါဉာဏ်ဝင်လာတဲ့အဲ့ဒီဝင်လာတဲ့ဉာဏ်နဲ့ဆိုင်ပြီးတော့ခန္ဓာတဲ့လှဲ့ကြည့်ဉာဏ်နဲ့ကြည့်ကြည့်တယ်မကြည့်မြဲပဲအစ်စ်အောင်ကြောင်းလွဲနေတာဒီတွေ့လာမယ်ဒီတော့မှဩမမြဲဘူးဆိုတာတဲ့ဟုတ်ပါလားရုပ်တရားတွေကြည့်ပြန်တော့လည်းမမြဲပဲကြောင်းလွဲနေတယ်နာမ်တရားတွေကြည့်ပြန်တော့လည်းမမြဲပဲကြောင်းလွဲနေတယ်သိလာတယ်မြင်လာတယ်ဘာနဲ့မြင်မလို့အဲ့ဒီလိုမြင်လာတဲ့ခါမှာပျောက်ပျောက်ဂုံနာပြေမြင်တော့ဗာဒိဋ္ဌိစင်အလားတူပြီးဖြည့်ဖြည့်လာတာမြင်ဗာဒိဋ္ဌိစင်ဩဒီတော့လည်းပဲပျောက်ဂုံနာနဲ့ဖြည့်လာတာပျောက်ဂုံနာနဲ့ဖြည့်လာတာအစ်စ်အဟောင်းကြောင်းနေခြင်းမျှပဲဒီလိုသဘောပေါက်လာတာပေါ့အစ်စ်အဟောင်းကြောင်းနေတာတွေကလည်းဘယ်သူတွေလဲလိုက်ကြည့်ပြန်တော့ယုံနဲ့နာပုဂ္ဂိုလ်သရယောက်ျားမိန်းမဆိုတာကအပေါ်ကမှဲ့ယုံမှဲ့တာပဲတကယ်တကယ်ကြတော့ပူတယ်ကယုံနဲ့နာမျှတာပဲလို့ဒီလိုကွက်ကွက်ပြပြညံတဲ့မှာလက်ခံလာရင်ပါဖြိတိစင်ဟုတ်တယ်ဟုတ်တယ်ဒါကိုမသိလို့ဘုန်းကြီးတို့တွေကခိုင်မြဲတယ်တည်တန်တယ်သတ္တရာတိတိဝင်တာပေါ့မဟုတ်ဘူးမိကွက်ကလေးတစ်ခွက်ရင်းနှံစီအပြည့်ထည့်ပြီးတော့ညစဉ်ကတိုင်ထွန်းပြီးတော့ထားတယ်မနေ့ကျတော့မိတော့ကလေးကရှိသေးတယ်အဲ့ဒါကြည့်ပြီးတော့ဟဲ့ညတော့ငါမိတော့ကလေးအခုကြည့်မသေးသေးဘူးဟဲ့ပြောကြတယ်မဟုတ်လားအင်းညတော့ငါမိတော့ဟုတ်ကလားမဟုတ်လားစိတ်ကြည့်အောင်ရင်းနှံစီမိကွက်ရဲ့ရင်းနှံစီရဲ့မိသားရဲ့ဒီလိုရှိမယ်မဟုတ်လားအဲ့ဒီမှာမိတော့ကလေးကထွန်းပြီးတော့ထားတော့မိတော့ကလေးတောက်တောက်တယ်ဆိုတာရေနံစီအနုမျိုးလေးကိုဝါပြီးတော့သူကတောက်နေတာမဟုတ်လားတောက်တောက်လိုက်တဲ့ဆိုရင်အနုမျိုးလေးတစ်လုံးလည်းပဲကုန်သွားရောသူနဲ့လိုက်ဖက်တဲ့မိသားကလေးလည်းကျွန်းသွားရောမိတော့တောက်ကလေးသူ့တောင်တောက်ပြီးသွားပြီမလို့ငါတောင်ပုံပြီးဆိုပြီးသူသေးတာပဲသေးပေမဲ့လို့နောက်ထပ်အနုမျိုးလေးတစ်လုံးကမိသားတိုင်တက်လာတယ်ကျွန်တော်ဝါပါအောင်ဗျပြောသလိုပဲအနာနာရောက်လာတော့အဲ့ဒီအနုမျိုးလုံးလေးလုံးလုံးကလေးကိုမိတော့ကဝါလိုက်တာပေါ့ရလိုက်တယ်ဆိုရင်တထောက်တောက်တာပေါ့တထောက်တောက်တယ်ဆိုရင်သူနဲ့လိုက်ဖက်တဲ့မိတော့ကလေးတထောက်လည်းတောက်ပြီးသွားပြီသူနဲ့လိုက်ဖက်တဲ့မိသားကလေးလည်းကျွန်းသွားပြီသူနဲ့လိုက်ဖက်တဲ့ရှင်နံစီအနုမျိုးလေးလည်းတလုံးကုန်သွားပြီမဟုတ်လားကုန်သွားရင်သေဖို့ပေါ့သေလိုက်တော့မလို့လောက်ခါရှိသေးတယ်နောက်တလုံးကတက်လာကြပြီကျွန်တော်အလှပြကျွန်တော်ချမ်းမထားပါနဲ့အောင်ဝါပါအောင်လို့ပြောသလိုပေါ့အဲ့ဒီတင်မိတော့ကသေမလို့လောက်ခါရှိသေးတယ်နောက်တယောက်ကိုဆက်ဝါလိုက်ပြန်တာပေါ့အဲ့ဒီတင်မိတော့တောက်ထတ်တောက်ပြန်ရောတောက်ပြန်တော့လည်းပဲဒီလိုပဲအဲသူတောက်လိုက်တယ်ဆိုရင်ရင်နာစီအနှုမြူတလုံးရဲ့သူနဲ့လိုက်ဖက်တဲ့မိသားရဲ့ကျွန့်သွားတာမဟုတ်လား
အဲ့ဒီလိုနဲ့တခုပြီးတခုတခုပြီးတခုဆက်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 နေလို့သာမနဲ့တိုင်အောင်မိတော့ကလေးကတွေ့သေးတာအဲခုမနဲ့ကြာမှတွေ့တယ်မိတော့ဟာညတော့ကမိတော့ဟုတ်သေးလားညတော့ကမိတော့ကကြာလာပြီးပျောက်ခဲ့တာတခုနဲ့တခုဆက်ဆက်တခုနဲ့တခုဆက်ဆက်ပြီးတော့နေလို့သာဒီမနဲ့တိုင်အောင်တွေ့နေတာမဟုတ်လားအဲ့ဒါလိုပါပဲတဲ့ဘုန်းကြီးတို့တရားဓမ္မတို့ရဲ့တန်တန်ရှိတဲ့ယုံ난တွေကလည်းဒီအတိုင်းပဲအစ်စ်အဟောင်းပြောင်းနေတာအဟောင်းအဟောင်းချုပ်ပြောက်တဲ့နေရာမှာအစ်စ်အစ်စ်အစာဖြည့်ဖြည့်နေတာဟုတ်ကဲ့နော်ဟိုဒီပါဇာလာဝိယနတိသောတော်ဝိယဥပမာတွေပေးပါတယ်မြေရေအရင်လိုမိအလျံအစ်ပမာဆိုပြီးတော့အဲဥပမာတွေပေးပေးထားတယ်လေရေကလေးတွေစီးနေတဲ့တလွင်တွင်နဲ့စီးနေတဲ့ဥစ္စာဟာသွားပြီးတော့အဲ့ဒီရေချောင်းလေးတဲ့ဆင်ကြီးကြီးစလုံးတစ်ပတ်ရေလောက်လက်တာပေါ့အဲတော်တော်လေးကြာမှဆင်ကြီးပြန်တော့လဲအဲ့ဒါတော့ပဲနော်အဲနောက်ထပ်နှစ်နာရီလောက်မှသွားဆင်ကြီးပြန်တော့လဲကြီးစလုံးတစ်ပတ်ရေလောက်ပဲဟဲ့ဒီရေတွေငြိမ့်နေသလားဆိုတော့လဲမငြိမ့်ဘူးတချောင်းချောင်းစီးလျက်ပဲပေါ့စီးရင်ရော့သွားပြီးတော့ဒီနေရာမှာရေနဲ့သွားရမှာမဟုတ်လားဘယ်နဲ့ဖြစ်တာလဲဟဲ့ဆိုတော့ရော့တာကတော့ရော့ပါတယ်ရော့တဲ့နေရာနောက်ထပ်အစာဖြည့်ဖြည့်နေတာရော့သလောက်ပဲအစာဖြည့်ဖြည့်နေတာအဲ့ဒါကြောင့်ဒီခါဆင်းလဲဒီလောက်နောက်တစ်ခါဆင်းလဲဒီလောက်ပဲဖြစ်တာပေါ့ဟုတ်လားမဟုတ်လားရော့တာမဟုတ်ဘူးလားဟုတ်သလားသိရအောင်ဒုက္ခလေးနဲ့တားကြည့်ရင်သိတာပေါ့အဲဟောဟောရော့ဆင်းသွားတာဒုက္ခလေးပေါ်ကြောသွားမှာပေါ့နောက်ထပ်နောက်ထပ်တူတာတွေကအစ်စ်အစ်စ်အစာဖြည့်နေတာပေါ့အေးအဲ့ဒါလိုပါပဲတဲ့ဘုန်းကြီးတို့အားလုံးတရားဓမ္မတို့ရဲ့တဏ္ဍာမှာရှိနေတဲ့ယုတ်တေနံတရားတစ်ချက်မှမငြိမ်ပါဘူးအစ်စ်အဟောင်းပြောင်းတွဲနေတယ်တည်တည်ချာချာညံနေကြည့်တော့ဒီယုတ်တေနံတရားပေါ်လာပြီးတော့လောင်ကျွမ်းသွားတယ်ပေါ်လာပြီးတော့လောင်ကျွမ်းသွားတယ်လို့ဒီလိုပညာရှိကြီးတွေကမြင်ကြတာဘုရားကိုယ်တော်မြတ်ကြီးတို့ကမြင်တယ်လောကကြီးတစ်ခုလုံးကိုယ်ခန္ဓာသူခန္ဓာကျန်တဲ့ခန္ဓာတွေရောအကုန်လုံးတောတောင်သစ်ပင်တွေအကုန်လုံးတစ်ချက်မှမငြိမ်ဘူးလောကောသဘောလောကောသဘောလောကောသံပစ္စလိတောလောကကြီးတစ်ခုလုံးလောင်ကျွမ်းနေတယ်လောကကြီးတစ်ခုလုံးတစ်ခုမှငြိမ်နေတာမဟုတ်ဘူးလောင်ကျွမ်းနေတယ်ဒီလေလောင်ကျွမ်းလောင်ကျွမ်းပြီးတော့သွားသလိုပဲဒီလောကကြီးယုံနံလောကကြီးတွေကိုလောင်နေတယ်ဒီလိုမြင်တာဟိုရာကေကိနာဒောတကိနာမောဟေကိနာဆိုပြီးတော့လေဟိုဘုရားကိုတော်မြတ်ကြီးဟောတဲ့အတိတ်တာတော့မှာဆိုရင်လောကကြီးတစ်ခုလုံးလောင်ကျွမ်းနေတယ်ဟဲ့ဟုတ်တယ်လေဟိုသဘောတရားကြီးလောဘမိဒေါသမိမောဟမိဆိုရယ်မိတယ်လည်းလဲလောင်တယ်ပုတ်လားဓာတိမိသရာမိဓာတိမိမရဏမိတွေနဲ့လဲလောင်တယ်သူတို့ပုတ်လားဟုတ်ပါဒါကြောင့်ဒီခန္ဓာကိုယ်ကြီးကစူးစူးဖတ်ဖတ်နဲ့ငယ်ရုပ်ကလေးတွေတိုင်းကြီးမနေဘူးတကယ်မို့ဆိုငယ်တော့ငယ်ရုပ်ကလေးတွေလို့ပဲစူးစူးပြေးပြေးနဲ့လှလှပါပါလေးဒီတိုင်းနေစေချင်တာပေါ့မနေဘူးလောင်ပြစ်တယ်လောင်ပြီးတော့ပြစ်တယ်သရာဆိုတဲ့ဦးတဲ့သဘောကလည်းမီးပဲသူကလည်းလောင်တာပေါ့ဖြာတိဆိုတဲ့နာတဲ့သဘောကလည်းမီးပဲသူကလည်းလောင်တာနောက်ဆိုကြတော့ပျောက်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 သွားတဲ့မရဏမီးသေးတဲ့မီးမဟုတ်လားအဲ့ဒါကလည်းလောင်ပြီးတော့နေတယ်ဆိုတော့ကြည်စားခန္ဓာကိုယ်ကြီးတစ်ခုလုံးတစ်ချက်မှတည်ငြိမ်နေတာမဟုတ်ဘူးမပြတ်တလက်စပေါ်လာပြီးတော့ပျောက်သွားတယ်ပေါ်လာပြီးတော့ပျောက်သွားတယ်ပေါ်လာတာကမွေးတာပေါ့ပျောက်သွားတာကသေးတာအခုမွေးလာပြီးတော့အခုသေးသွားတယ်အခုမွေးလာပြီးတော့အခုသေးသွားဟဲ့တေတေချာချာသမာဓိထူထောင်ဉာဏ်နဲ့ကြည့်တော့ဟုတ်ပါလားဟဲ့တကူလုံးခန္ဓာကိုယ်တကူလုံးယုံရောနံရောတစ်ဖြတ်ဖြတ်တလသမပြတ်ပဲတုံးခါပြီးတော့ဒီပေါ်လာပြီးတော့ကြောက်ကုန်တယ်ယူရင်ကုန်တယ်ဒါတွေသူတို့ကမြင်တယ်အဲ့လိုတွေမြင်နေတော့ပေါ်ပေါ်လာတာဒီလည်းမြင်နေတယ်ကြောက်ကြောက်ကုန်တာဒီလည်းမြင်ပါကြောက်ကြောက်ကုန်းသားတွေမြင်တော့ဗာဒိဋ္ဌိစင်ပေါ်ပေါ်ပြီးတော့လာတဲ့အလားသူအစားတွေဖြည့်ဖြည့်လာတဲ့တွေမြင်ဗာဒိဋ္ဌိစင်ဘယ်ကြည့်လိုက်ကြည့်လိုက်ဒီတိုင်းပဲပေါ်လာတယ်ကြောက်ကုန်းတယ်ပေါ်လာတယ်ကြောက်ကုန်းတယ်ဒါကနားထောင်ကောင်းအောင်ပြောတဲ့စကားလုံးပဲပေါ်လာပြီးကြောက်တယ်ဆိုတာပေါ်လာတာကဖြစ်တာကြောက်တာကပြက်တာဖြစ်တာပြက်တာ
ဒါကစကလုံးလှလာသုံးတာတကယ်တော့ပေါ်လာတာကမွေးတာပေါ့ကြောက်သွားတာကသေးတာမွေးပြီးတော့သေးတယ်အခုမွေးပြီးတော့အခုသေးတယ်အင်းသေးတယ်ဆိုတဲ့ဥစ္စာကအတုပါတွေပေါ့အင်းအခုပဲမွေးလာအခုအတုပါဖြစ်အတုပါဆိုတာမတာပေါ့အဲအခုမွေးပြီးတော့အခုပဲမတာဖြစ်ဟိုအခုမွေးလဲအခုမတာဖြစ်လဲအခုမွေးလဲအခုမတာဖြစ်လဲညံထဲမှာကြည်ရတာမကောင်းပါဘူးဟဲ့တစ်ချက်မှအကောင်းမတွေ့ဘူးဟဲ့အဲ့ဒါလို့သူတို့ပညာရှိကြီးတွေကအဲ့လိုမြင်တာဒီတော့ဒီခန္ဓာကိုယ်ကြီးပေါ်လိုချင်စရာရချင်စရာရဲ့လို့ကိုမတွေ့ဘူးသူတို့အမြင်ကတော့မတည်စရာမြင်တာဟုတ်တာပေါ့အခုမွေးလာပြီးအခုသေးနေတာမဟုတ်လားအဲ့ဒါလို့တဲ့အဲ့ဒါလို့အမြင်မှန်မြင်တဲ့ပုဂ္ဂိုလ်ကြတော့သူ့ပေါ်မှာပဲပညာတွေဖုံးနေတော့လိမ့်မလဲတကယ်ပရမတ္တယုတ်တမအနန္တမမျှပဲဆိုရလဲမြင်တယ်အဲ့ဒီယုတ်တမအနန္တမတွေလည်းမမြဲဘူးတသက်သက်နဲ့အစ်အောင်ပြောင်းလဲနေတယ်ဆိုရလဲမြင်တာပေါ့မြင်တော့အဲ့ဒီအချိန်မှာဒိဋ္ဌိကွာတာပဲအဖြစ်အပျက်ကိုမြင်တဲ့အချိန်မှာဒိဋ္ဌိသုံးမျိုးလုံးကွာတာပေါ့ပြက်ပြက်ကုန်တာတွေမြင်ပါဒိဋ္ဌိစဉ်ဖြစ်ဖြစ်လာတာဖြည့်ဖြည့်လာတာအစားထိုးထိုးလာတာမြင်ပါဒိဋ္ဌိစဉ်ဒါပဲပြစ်တာနဲ့ပြက်တာတွေပဲမြင်နေတော့အဲ့ဒီပြစ်တာနဲ့ပြက်တာပုဂ္ဂိုလ်သရွာတွေလားယောက်ျားမိန်းမတွေလားလူနာပြမတွေလားထပ်စစ်ကြည့်တော့ယုံနဲ့နာဩဒါဖြင့်ယုတ်တမနဲ့နန္တမလောကကြီးတစ်ခုလုံးအတွင်ကြီးကြီးအပြင်ကြီးကြီးယုတ်တမနဲ့အဲဒါတွေညတာပဲလို့ဒီလိုသိလာတဲ့အချိန်မှာပါဒိဋ္ဌိစဉ်ဒါပြီအဲ့ဒီအနေသားမျိုးပြအောင်ဖန်တီးရမယ်နော်ဟုတ်တယ်နောက်ရက်ဒီလောက်ကစားပြီးတော့ရှုခင်ရှုွက်တွေဝင်လာမှာပေါ့အဲ့ဒါလို့မရှုခင်မှာရှေ့ဘက်ကဒိဋ္ဌိအနှောင့်အယှက်ဖြစ်တဲ့ဥစ္စာတွေခွာပြီးအောင်လို့ဆရာတော်ဘုရားကြီးကပြောတယ်လေဒါကြောင့်အဲ့ဒီအတွက်ကူပြောနေတာပါဒိဋ္ဌိတွေကွာအောင်လို့ဒီခုတိုင်ဆိုရင်ကိုယ်ကိုယ်ကိုယုတ်အစုနဲ့နာအစုမြသာရှိတယ်လှုပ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 ်သွားနေတာသွားလာကြီးရတော့ဖြစ်မြင်နေရတာတော့ယုတ်တရားကြီးပေါ့သို့တော့အဲ့ဒီယုတ်တရားကြီးလှုပ်ရှားအောင်လှုပ်တာလှုပ်ခိုင်းတာကဘယ်သူကအနန္တရားကခိုင်းတာဟုတ်ပြီလားဟုတ်ပြီဒီလိုမြင်ပြီးဒီလိုသိပြီးဆိုကြတဲ့ကအတိုင်းဟောဗာဒိဋ္ဌိကွာကွာလိုက်တက္ကရာဒိဋ္ဌိကွာလိုက်ဒီတရားဘောကထသွားကြတဲ့အတိုင်းဟောထတဲ့အချိန်ကထခြင်းစိတ်ဖြစ်တယ်ရက်ခြင်းစိတ်ဖြစ်တယ်လှမ်းခြင်းစိတ်ဖြစ်တယ်ဒါကြောင့်ယုတ်တရားကြီးကလှမ်းတယ်ယုတ်အစုနဲ့အဲ့လိုနဲ့သွားပြီးတော့နေတော့အပေါက်ကလည်းရောက်ပြောဟဲ့ငါဖနက်ပဲသွားလို့လုံနေလေငါဖနက်ဆိုတော့ငါဥစားလို့စွဲနေတော့ဗာဒိဋ္ဌိမလုံနဲ့ငါဖနက်လည်းမရှိဘူးကြောက်ချင်တယ်ကြောက်နေစေအဲ့လိုဆိုတတိပြန်ဝင်နေနော်အေးဒီသဘောပါပဲသဘောရပြီမဟုတ်လားရပြီတရားထိုင်တဲ့အချိန်တိုင်းအချိန်တိုင်းဥတုထိုင်တဲ့အချိန်ကစပြီးတော့ခွာလိုက်ပါတော့တို့မှာယုတ်အစုနဲ့နာစုပုဂ္ဂိုလ်သဘာဝမရှိပါဘူးယောက်ျားမိန်းမမရှိပါဘူးအဲ့ဒီယုတ်အစုနဲ့နာအစုကိုကိုယ်သမာဓိထူတော်ဉာဏ်နဲ့ကြည့်တော့ဒီယုတ်နဲ့နာဟာမမြဲပဲအစ်အောင်ပြောင်းလဲနေတာဒီကိုမြင်ဖို့ပဲနော်အဲ့ဒါမြင်အောင်ကြည့်ဖို့ပဲအဲ့ဒါမြင်တဲ့အချိန်မှာဒိဋ္ဌိ၃မျိုးလုံးစင်တော့တာပဲဒိဋ္ဌိစင်မှလည်းပဲတရားဓုရမှမဟုတ်လားဒါကြောင့်ကိုကြီးကိုငါရည်မှန်းထားတဲ့တိုင်တရားဓုရလွယ်နိုင်ကြအောင်ဒိဋ္ဌိကိုခွာနိုင်ကြပါစေလို့တိုက်တွန်းရင်အချိန်စီးတဲ့အတွက်တော်ကြအောင်စို့အာမင်